အခုမှရှိတဲ့ဘောကလေးကတော့ဒီ view ထဲမှာ key တွေအများကြီးထွက်ကြမှာပေါ့နော်လုံးဝထူးဆန်းတဲ့နေရာအဆုံငါတို့သွားကြမယ်စတင်ဒီဖိုးကြီးငါတို့သွားပြီးတော့စကားပြောင်းလာကြမယ်သူကနေရာတွေလိုက်ပို့ပြီးရဆိုတော့ဟေးကိုလို့ကျွန်တော်အင်အားတင်ချိုးဆက်အောင်လို့ကျွန်တော်အိမ်လေးထုတ်တာပါလေတထဲဟိုမှာ15000လောက်နေပါအိမ်ဒီတထဲဝယ်ယူလူတိုင်းကိုကျွန်တော် Minecraft ကလေးနှစ်ကက်လက်ဆောင်ပြီးမှာပေါ့ playing ကလေးပေါ့ rock paper scissor အဲဆော့လို့ရမယ့်ကလေးပေါ့တကယ်လို့ဝယ်ယူအားပေးမယ်ဆိုရင်တော့ Facebook page WeBeCraft official ဒါမှမဟုတ်ရင်ဖုန်းနံပါတ် 399-965-4300 ကိုဆက်တယ်လို့ရပါတယ်ဆက်တယ်ရမယ့်အချိန်ကတော့8နာရီနဲ့10နာရီအတွင်းဖြစ်ပါတယ်ဘလို့တော့အိမ်လေးဝယ်ယူပြီးတော့အားပေးကြပါအောင်အခုမှရှိအဲ့ကိုအရင်သွားစားလိုက်ငါဒီဘက်ချမ်းနေတစ်ချက်ပက်ကြည့်လာပါဟောဟိုမှာဟိုမှာအာမအာမလေးအပြည့်ရှိနေရည်ထဲဟိုဒါတေတာတော့နေရလားညိုဒီပုံလေးကိုပြက်လိုက်တေတာတော့ရလားဟုတ်တော့ပဲဟိုမှာရေရေတဲ့ပုံလေးကတော့တော့ပြောပြလိုက်မယ်တေတာတော့နေဟိုဆင်ရှိရနိုင်ပါရရမလားဆိုရဟိုရေထဲမှာလည်းဟိုနှပိုးရှိသေးရနော်ရေထဲကငါးရီပါရတော့မရှိတော့တယ်လေရိုက်ဟောဒီမှာဒီမှာလေးတေတာရရတေတာကိုကိုရပြီပြီးအင်းအင်းဒီဘက်ကိုငါတို့ပက်ကြည့်စီအောင်ပထမဆုံးစရောက်တဲ့ခေးဆိုတော့အဲ့အဲ့ကြောင့်တော့ဖြစ်လို့မရတော့တယ်လေเออพี่อ่ะดีอ่ะดีก็ด่าတော့ဖြတ်ရဲဒီပုံးนี่ဖြတ်ရဲအဲ့ဒါလေကျွန်တော်တို့ရေဒီကျုံးမှရှိတဲ့ identity တော်တော်များများကိုလိုက်ပြောယူကြတယ်ဒီကျုံးပတ်ချာလေခီးတွေပါဆက်ပြောမသွားခင်ပေါ့เนาะကျွန်တော်တို့ gear တွေပါအပြည့်ရှိဖို့လိုတာဆိုတော့လေဒီသူကျုံးအဲ cancel လာမှာပေးထားတဲ့ lens တွေတော်တော်များများကိုကျွန်တော်တို့ယူပြီးတော့အဲအဲ့ရိုင် lens တွေတော့ရိုင်ဟာမတို့ပြင်ဘယ်ဘက်ကိုဆက်ပြီးတော့တွားကြမလဲအနည်းငယ်မှရှိရလေအင်းနဲ့ဝင်ကြည့်လဲတော့လေရန်နာတိတာတကုတွေ့ရရန်နာတိတာတွေမှာအသားတော့လေးတော့နဲ့အဲ့ရတကုဆိုတော့ကျွန်တော်ကောက်ပြောယူလာခဲ့လိုက်တယ်ပြီးရနဲ့တခြားအဲ share card ပေါက်ကိုလည်းကျွန်တော်ကောက်ပြီးဖြတ်လိုက်တယ်လိုရမယ့်ပစ္စည်းပိုင်းတင်းလို့ရပေါ့နော်အဲ Minecraft ထဲမှာ share card ပေါက်ကတော်တော်ကိုအသုံးဝင်လာဆိုကျွန်တော်ကောက်ပြီးဖြတ်လိုက်ခဲ့လိုက်တယ်ဖြတ်လိုက်ပြီးတော့ဒီအင်းနဲ့ကနေမှအဲကျွန်တော်အပြင်ကိုပြန်ပြီးတော့ထွက်လာခဲ့လိုက်တယ်အဲဒီဘောကလေအဲဘာကြီးတော့အဲအသုံးအဖြစ်လို့ရလားဒါပါပါတော့ရတုံးလားအော်တောင်းတုံးနေရတာဟုတ်တယ်တောင်းတုံးနေမိုင်ပင်တောင်းနေပါလိုက်ရှာအဲ့ဒီမှာလေဒီဘောလေးကလေဟိုမကြောက်မလန့်နဲ့ဟိုအသားစားအပင်ကြီးရှိဟိုကောက်ကောက်နေတာတော့ကောက်တက်လိုက်သေးတယ်အသားစားပင်ကဒီဘောကလေးကိုတောင်းကြောက်နေရတယ်သူ့စကင်နဲ့လေဟိုအဲ့ဒီစကင်လိုမျိုးဝယ်ခြင်းလေကိုလိုလိုမိုင်းခွိုင်းနဲ့ဝယ်ပြီးတော့လိုလိုရတယ်တိလာပြီးတော့လေကျွန်တော်အပင်နေပါလေလိုက်ဟိုပြက်လိုက်ဒီကပြက်လိုက်နေဒီကျုံးပေါ်မှာလိုက်ပြီးတော့ဘယ်လိုပြောမလဲစုံစားကြီးထွက်တာပေါ့ဗျာအဲဒီဘက်ကဟိုဒီကဒါကကျွန်တော်ဟိုအပင်ပေါက်စားလေးပိုက်ခိုက်စားလေးကောက်တယ်လေအေးခိုက်တော့မကအပင်ပေါက်စားလေးမလို့မခိုက်တာတင်နေဟေးဟိုဘယ်အော်တမစကယ်လီတမီဆိုတာလေဟိုဟာဆက်တယ်လဲပါလဲမလို့ကျွန်တော်ကောက်စီးလိုက်တာနဲ့တွေကိုဘယ်လိုပြောမလဲတိုက်လိုမျိုးပက်ပြီးသွားလို့ရတယ်ဗျာဟိုတော်တော်ဟိုမိုက်တယ်ဒီစကယ်လီတန်ဟော့ဆိုရဲအဲ့ဒါကြောင့်မလို့ဒီစကယ်လီတန်ဟော့ကိုကင်ပြီးတော့အဲဒီကျုံးတစ်ခုလုံးကျွန်တော်ပက်ပြီးတော့ဟိုသွားတော့ပါပဲကျွန်တော်ရေရှာတဲ့ရှက်ရှာတာကြာငါခီးဆက်သွားလိုက်အောင်မယ်အဲဒီဘက်ကဟောဒီဘက်ဟိုဘာရှိရဲပါလဲလုံးလုံးကြီးနေသွားတာဘာဘောင်းဘောင်းလေးလေအဲဒီဘက်ချက်အော်တောင်ဘက်ကိုသွားမယ်စဲတောင်ထိပ်မှာဘာလဲတော့တော်တယ်မအင်းတကူလို့ရှိရဲအဲအဲ့ဒီတောင်ပေါ်ဒီစကယ်လီတန်ဟောင်းနဲ့တက်လို့ရမလားတော့လေ။ဟောဒီထဲမှာလေးပြားလေးရောရှိတာ။ဒီတော့အဲတောင်ပေါ်တဲမဲ့ဘယ်ဘက်ကနေသွားမလဲ။တပိနေပေါ်တော့ခုံသွားလို့ရတယ်။ဒီစကယ်လီတန်ဟောင်းရှိရတော့မိုက်လိုက်။ဟုတ်ရော။အေးရပြီတပိ။ဒီစကယ်လီတန်ဟောင်းကလေဟိုဘယ်လိုပြောမလဲ။ကျွန်တော်ခြေချင်းသွားရင်ဒီတောင်ကအကြိုက်ကြီးကိုတက်ရမှာဒီစကယ်လီတန်ဟောင်းရှိတော့တောင်ပေါ်ဘိုးဘိုးဘိုးဆိုပြီးတော့တက်လာလို့ရတယ်။အဲ့မှာလေကျွန်တော်ထူးဆန်းတဲ့အိမ်တက်ရင်ရှိရောက်လာခဲ့တယ်။အဲ့မှာဟိုလူပြောမလဲလင်းလို့ကောင်းတကောင်လေးကျွန်တော်တွေ့တယ်ဘာကောင်းမဲတော့မသိဘူးအဲ့ဒါကျွန်တော်အရင်ဆုံးအိမ်ထဲဘယ်ဝင်လာခဲ့လိုက်တော့တယ်အိမ်ထဲမှာရှိတဲ့အာမာတွေအဲချက်တွေပါကျွန်တော်တော်တော်များများကိုလိုက်ပြီးယူတယ်အိုင်ယွန်ပန်တွေပါလည်းတွေ့တော့အဲကျွန်တော်အက်ဂရိတ်မြင်လာပြီးဒီခီးသွားရင်ကျွန်တော်တော်တော်တွေ့ပါမို့တော့အဲဒါလေးကိုဒီလိုလေးဒါလေးကိုလှစ်ပြအဲချက်ကြောင်ပါရှိအော်အိုင်ယွန်တော်တော်များများရှိပြီးရင် beef အသားတွေဟိုဟာဒီအော်ဒီဘက်မှာလည်းအများကြီးပါအေးရှာနေများပဲတောင်ရောက်သွားရဟိုညားပဲကြီးတော်တော်ကိုလှလာပဲကဒီဘက်သေးတယ်ဆက်သွားကြရမယ်ကနော်ငါကအော်ဒီမှာငယ်ဘာငယ်တော့ဒါဘာငယ်ကြီးရောငယ်ကြီးရလင်းလို့လားမဟုတ်ဈေးခွက်ကြီးရဘာကြီးတော့အဲပြီးရဒီဘက်အော်ဒီကအိုးဘာတိုက်ကြီးလဲအေးတော့ဒီဘက်တော့သွားကြရမယ်စကယ်လီတန်ဟော့စ်ကတော့ထားရတော့မယ်နေတူလေပြင်မနေရှာရင်ထူးဆန်းနေလေတိုင်လိုမျိုးတိုက်ပြက်တီလိုမျိုးအဲ့လိုမျိုးတွေ့လို့ကျွန်တော်ဟိုအောက်ထဲကိုဆေးလာခဲ့လိုက်တယ်အဲ့ဒီမှာလေဟိုဟာနဲ့ဘယ်လိုပြောမလဲမီးလင်းနဲ့အိမ်တွေတော်တော်များများတွေ့ရဘာလို့မီးလင်းနေရတော့မသိဘူးတော်တော်ကိုမိုက်တယ်ဘယ်လိုပြောလဲမီးလင်းနဲ့မက်ရှရွန်းလိုမျိုးအဲ့မှာလေဖန်တန်တကောင်ကကျွန်တော်လာပြောချနေတယ်ဘယ်လိုကောင်မှမသိဘူးအဲ့ကျွန်တော်ခီးကြီးတွေဆက်ပြီးတော့သွားတယ်ဟိုအစာကြီးပါးစားတယ်ညမတီရောက်နေပြီဆိုတော့ဇွန်ကြီးလည်းတော်တော်ကိုကျုံးမော်များလာအေးဇွန်ပြီးတော့ရှောက်လိုက်နေဟိုကောင်တွေဟိုနှကောင်ဘယ်ရောက်တော့မသိဘူးဒီဘောကလေးနဲ့အခုမှရှိသူတို့ရေလမ်းများပြောင်းနေကြတယ်မသိဘူးသူတို့လမ်းမပြောင်းဘဲငါပဲလမ်းပြောင်းနေရတယ်ခုနကဘိုင်းမြင်လေရောဟယ်လိုအေးဒီကွာလာပြီကွာပြီဒီတာတီရောပြောတီနောက်တစ်ကြိမ်ရောက်သွားပြီလေရောရဲရဲရဲတက်လို့အေးနော်တွေ့တရုတ်မှကျွန်တော်ပြေးမှရတော့မယ်မဟုတ်ဟိုကောင်ကြီးနဲ့တီအမတ်တာအား
အဲ့လိုလေကျွန်တော်နောက်တဲ့တချုံကိုရောက်လာခဲ့ဒီတချုံကကျွန်တော်လေးဘယ်လိုပြောမလဲနှင်းနေတဲ့ဖုန်းကြီးရဲ့ကျုံပေါ့နော်ဟိုလုံးဝတော်တော်ကိုအေးတဲ့နေရာအဲ့ဒါနဲ့ကျွန်တော်တို့ရဲ့အရေးဆုံးအကြောက်တုံးလေးလိုက်စုတယ်တစ်သားလေးလိုက်စုတယ်အဲ့အဲ့မှာလေးထူးဆန်းတဲ့အိမ်ဟိုအဆောက်အဦတစ်ခုလည်းတွေ့သေးတယ်အဲ့အဆောက်အဦတွေကိုကျွန်တော်တို့ဝင်ပြီးတော့ပစ္စည်းတွေပါဝင်ယူကြတယ်ပေါ့ဗျာဒီတတုံးနဲ့အဲ့ဒါဒေသဆိုရင်ကိုကိုရိုင်ဒီဘက်ကလေးအခုမှရှိမြန်မြန်လာလေးဟိုဘက်ထဲကြောက်ရအောင်လေမဆောင်တော့နော်အရင်ဝင်နေပြီပစ္စည်းတွေပါရှိရင်တော့နောက်ကျတဲ့ချက်တော့ဟိုနောက်ကျမှယူပေါ့ကွာဒီတေတာတော့လေးယူမယ်တော်ဒီမှာတေတာတော့ကိုရှိတယ်အဲတေတာတော့အပေါ်အပေါ်ထဲမှာပစ္စည်းကောင်းကောင်းနေရှိလောက်တည်းဟိုနောက်ကောင်မလာခဲ့အမြင်တက်သွားမယ်ဟိုဒီဟိုဒီဘက်တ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 က်အေးအေးပြုတ်အေးပြုတ်ကြတော့မယ်အေးအေးဒီကတိကတိအတူကြတော့မယ်အေးအေးဒီတိုင်းပေါ်တဲ့ရလေအဲလိုနဲ့ကျွန်တော်အပေါ်ထက်ကိုတက်လာခဲ့လိုက်တယ်အပေါ်ထက်မှာလေလုံးဝ chest တွေနဲ့တကယ့်အပိုင်းစားဘက်ဘက်တွေပါရှိတယ်ဒီလားဟိုဒီဘယ်လိုပြောမလဲနှင်းတော်နေတဲ့ခီးသွားမှာဆိုကျွန်တော်တို့လွယ်ဤတွေပါပေးတာရဲ့ဒီမှာထဲမှာကျတော့အေးမိုင်းလိုက်တာဘက်ဘက်တွေရောရှိတယ်ဟာဒီဘက်ဘက်တကူလောက်တော့ချက်လိုက်ထားရပြေးခဲ့လိုက်တော့မယ်တနည်းအားဖြင့်ယူထားလိုက်တော့မယ်အော်ဟိုမှာတာဒီဓာတ်ရဲ့အော်ဒီမိဒီ HS လေးလို့မှာဓာတ်ကတော့ရှိပြီလားတော့အဲဒါဆိုရိုက်ဓာတ်လေးရပြီအာမာကြီးလည်းရပြီဘက်ဘက်ကဘလို့ဝေးရမလဲမသိဘူးခဏကဘောကောက်ပြီးတက်ရမလားမသိဘူးကိုရအပေးရတော့တကူနင်တော့အေးဓာတ်တကူလို့တော့ HS လို့မှာ S အဲဒါဆို HS လေးတကူရိုက်ဒီဘက်ကနေမှာအဲဒါဆို HS တကူရိုက်ကျော်ပပဒီတော့မှရှိတော့နောက်ထပ်ပပတခုရှိတယ်အဗရတီယူမယ်ကိုရန်အပယူမယ်ကျွန်တော်တော့ထိုင်လိုက်တယ်မဟုတ်ကောင်းနေတယ်ပပကဒီတိုင်းစောတော့ဒီတော့မှပြည့်စည်တယ်ပြီးရင်ဒီလိုမျိုးဖိလိုက်အာဖိလိုက်အဲဝင်ပြီးသားဖြစ်တာအဲမိုက်တော့ရောက်လိုက်ဒီဘွေးလေးမင်းဝေးလို့ရဝေးလို့ရဝေးကြည့်တယ်မှာအဲပဲအဲပဲရနေဒီဘွေးလေးဝေးကြည့်ရလားဟိုနေလားအေးရည်ဒီဘွေးကလေးရလိုက်အဲဟုတ်ပြီအဲကတော့ပြည့်ဟိုနှင်းတော်နေရခီးတော့မှာဆိုတော့အာမာကြီးခေါင်းကဲကဲအကုန်လုံးဝေးခဲ့လိုက်မို့ရင်အေးနေမှာတော်တော်ကြီးကိုအဲ့ဒါလေကျွန်တော်တို့တွေလေအာမာကြီးတော်တော်ဝေးခဲ့ပြီးတော့အဲဒီဘယ်လိုပြောမလဲဘက်ဘက်တွေနဲ့တင်ဟိုလုံးဝအဆင်ပြေတယ်ဘက်ဘက်တွေထဲမှာလည်းအိုက်တရီတော်တော်များများလိုက်ပြီးထည့်လို့ရတယ်ဆိုတော့ဒီနှင်းတော်နေခီးတော့ဘူကကျွန်တော်တို့အတွက်အဆင်နေခွက်တွေပဲအဲ့တော့ကျွန်တော်တို့ရေအဲနှင်းတော်ဘက်ကိုခီးဆက်ပြီးတော့ထွက်လာခဲ့လိုက်တယ်နှင်းတော်ဘက်မှာလေတွားနေနေလေဘာကောင်လေးတွေ့ရလေဆိုရေဒီရေဒီလိုကောင်လေးတွေ့ရအဲ့အဲ့ဒီကောင်လေးကျွန်တော်တို့လာပြောကိုချာအေးတေတေတော့မတေတော့အေးတော်လေးလိုရမယ့်ရှီလေးလောက်ခဲ့လိုက်လို့ရောက်ဒီမှာတော့ရောက်ဒီမှာရှိလို့ရှိမရှိရတဲ့ဒီကောင်လေးတွေကိုရှော့တော့ပါယောပါပိုင်းကြတော့ဟောဟောသူတို့ရဲ့ဒူးကြီးကြစင်ပြပြပါပိုင်းရှိတော့အဲ့ဒီတော့အော်ဒီမှာတော့အေးခုနကအိတ်ချတနေကြလားအေးအော်အေးဟိုဘုန်းကောင်ပဲဟိုပဲရောက်နေလားမင်းကဒီမှာတိတ်တော့တိတ်အားသဘောပြီးတော့အဲ့ဒီရည်ဒီကောင်တွေကကြားတယ်လေဂျူတွေလေကျွန်တော်စကြည့်လိုက်တော့လေဘယ်လိုပြောလဲ strength တွေကျွန်တော်ရရပါသေးလား strength လား weakness လား strength strength နေစင်းတယ်အဲ့ဒီဟာကြီးရတယ်တော်တော်ကိုမိုက်တယ်ကျွန်တော်တော့အလကားနေကောက်စားပြလိုက်တာပြီးတော့လေဒီဘောကလေးရဲ့အိတ်ကိုကျွန်တော်ကောက်ပြီးဖက်ဆိုရိုက်ချလိုက်တာသူအိတ်ပျောက်သွားတာပဲအဲ့ဒီမှာတော့ကိုလိုကြည့်လိုက်တော့ဟဲ့ဘာလုပ်လိုက်တော့ဒီဘက်မှာလေဟိုဇွန်ဘီတွေကအစဘယ်လိုပြောမလဲအာမာရီနဲ့သူတို့လည်းချဲလို့အာမာရီဝစ်တာကြတယ်ကျွန်တော်တို့အဲကောင်ရဲ့ဟိုအုတ်ထုတ်ကိုချွတ်လိုက်ပြောရတယ်ကျွန်တော်အဲ့အုတ်ထုတ်ကိုကောက်ပြီးတော့ချွတ်လိုက်တယ်ပရိုဒက်ရှင်နဲ့အဲ့မှာလေသူတို့ရဲ့အိတ်တွေကိုကျွန်တော်လိုက်ပြီးဖျက်တယ်ကျွန်တော်အိတ်လည်းပြန်နေရသောဘာလို့အဲ့ဒီသူကျွန်တော်အိတ်လည်းအိတ်ပြန်သူတို့လည်းအိတ်ပြောင်းသူရောအကုန်လုံးကျွန်တော်အိတ်တွေကိုလိုက်ချက်တယ်အခုမှရှီရဲ့အိတ်ကိုပဲကျွန်တော်အိတ်တွေကလေရှေ့ကနေဓာတ်နဲ့ရိုက်ချလိုက်အိတ်တွေအကုန်ပြောက်သွားပြီးတော့ကျွန်တော်တို့ရဲ့အဲ KE ဆက်ပြီးထွက်လာခဲ့လိုက်တယ်ပေါ့ဗျာနေအဲ့တန်းတာအဘတာဘာလို့ဟာအဲ့ကျွန်တော်တို့ကတခါတည်းနောက်ထပ်တကြုံကိုပြောက်သွားတာဆိုတော့အဲကျွန်တော်တည်ပြီးတော့နောက်ထပ်တကြုံကိုရောက်လာခဲ့ဒီတကြုံကတော့ပို့ပြီးတော့အနေများရဲ့တန်ကြုံလေးပါလေးပါရှိရဲ့ကျွင်းအဲ့ဒီဘောလေးအောက်ကိုဆက်ရလိုက်ဒါကျတော့ဘယ်လိုမျိုးလဲထောင်မျိုးပေါ်လာနေတူနေတယ်ဒီဘက်ထဲကကျတော့နော်ဘယ်ဟိုဘက်ထဲကတက်ကြည့်ပါမယ်ဟောဒီမှာစပွန်နိုင်နေတော့ဇွန်ဘီစပွန်နိုင်နေတယ်ဒီမှာတန်ကြုံလောတကယ်လောကတကြုံဒီအောင်မှာတန်ကြုံလိုမျိုးရှိနေတော့လေကျွန်တော်တို့ဇွန်ဘီတွေကိုတော်တော်များများလိုက်ပြောတက်တယ်ဒီအကျိုးမှာကျွန်တော်လောကတေးလို့မရဘူးတေးသွားရင်နောက်ထပ်တကြုံရောက်သွားမှာဆိုတော့အဲဒီအကျိုးမှာရှိတဲ့စပွန်နိုင်ကိုကျွန်တော်တော်တော်များများလိုက်ပြောဖြတ်ဖို့လုပ်တယ်အဲအဲ့ဒီမှာလေကျွန်တော်ဒီတိုင်းဘလော့ဒုံးနဲ့ဖြတ်တာပြတ်မရတော့အခုမှရှေ့ကနေမှာကျွန်တော်ဘယ်လိုပြောမလဲ pickaxe လိုက်တောင်းတယ်အဲ့တော့ pickaxe နဲ့ဖြတ်နေရောအကြ ాయి ပဲသူကိုယ်ရိုင်းကဖြတ်တာဖြတ်လို့မရဘူးဖြတ်လို့မရဆိုတော့သူ့ရှေ့ကနေမှာကျွန်တော် pickaxe တောင်းဖို့အတွက်ပြင်ဆင်တော့ဒါပေမဲ့ဇွန်ဘီရဲ့လေကျွန်တော်နာကိုတော့ရှောက်ရောက်နေဆိုမနေ့ဟိုထိမ့်ပြီးကျွန်တော်ရေပေါင်းပြီးလောက်ကြရတယ်အဲ့ဒါနဲ့နောက်ဆုံး pickaxe ရသွားပြီးတော့ကျွန်တော်ဒီ spawn eye ကိုကောက်ဖြတ်လိုက်တယ်ဇွန်ဘီကတော့တောင်းချက်ပေါ်တယ်ဗျညာဘက်လင်မြောက်ဒီဘက်နဲ့မှောင်လို့ထင်နေကြည့်ရတာโอเคสมัยสมัยที่น่ะอ่ะถ้าเพลาเพลายายๆๆๆแล้วตะชาเนี่ยเสร็จแล้วอ่ะดีกว่าก็นี่มาบลูเบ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 ที่ต่อมาอ๋อดีกว่าเอามาตะเนี่ยชื่อได้อ่ะฮะอ๋อแต่จองอ่ะที่ออกแต่ๆมาชื่อได้มั้ยโนๆดาลิဖြတ်ခဲ့လာမယ်ပြီးရဲ့อ๋อဒီဘက်ထဲမှာแต่จองอ๋อเอามาสมัยตะดิเนาะเนาะตะดิเนาะเอามาสมัย
你说说说，你刚动起来，哎呀呀呀，啊，我们讲后边地略咋了？不，落外边地略咋？要炸！哎呀呀，对了，哎呀呀，这几天不落片了，哎，什么也没有，对了嘛，什么那，对了，不落外边搞的，刚刚片的嘛，哎，阿哥巴西，炸到你，哎，别了，我不嘛，阿爸真的写的嘛，我不落水，阿爸没得了，哎，的问我的，哎，搞的，挺好看的嘞，什么也没有，真的了的。总比的我这种米的，这种米来别的，咱们这种米，奶奶里边写的说，不落片的，总比的刚啥老外对来那边，对，什么那有，太外边撇不出来，老外们偏了。แล้วจำได้ที่โอ้แตงจงจะน้องมันรู้ตัวไปในตาช้าแตงจงไปกูจะน้องเสพยาตัวใหญ่ไอ้ตัวนี้ไปกันเลยโอ้เลี้ยงชิ้นเดียวจะน้องหูนี่เอาไว้เปลี่ยนยังไม่ถึงเนี่ยแต่จะรอตาช้าดูดีอะแตงจงนะแล้วถ้าเอาแตงจงเอาตาแท้กูยาวตัวเลยที่จงอย่าแตงจงนี่เนี่ยพี่เนี่ยจงอีลำเดียวที่ซอมบี้เดสแกลลี่แตงจงตัวมันจะน้องไล่เปลี่ยนมาเนี่ยไล่แต่เลยไอ้ที่เราบอกซอมบี้เนี่ยแบบพี่ชิ้นเดียวไปทำไมเออซอมบี้ชิ้นเดียวสแกลลี่แต่ก็รู้ชิ้นเดียวสแกลลี่เดินเล่ากันหรอไอ้อะเดี๋ยวที่เอาแป้งกะหรี่มาพ่อพี่ได้ไรเราดูมันมีเราเอ๊ะเราพี่เอ็นยังยี่เราไม่เจอยอดไล่เจ๊ได้ก่อนละกันก็ครีบมาแล้วนี่ครีบมาต้องเป่าตรงมาเป่าเราทีละไหมล้านดิผมว่าทีนี้ได้ยังล้านบีไหนล้านที่ไปละกันละอ๋อไอ้บีเลยอ่ะไอ้ของเนี้ยสเกลี่เนี้ยสไปเดอร์เนี้ยยอดเอ้ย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 เ
man is made out of mud. A poor man's made out of muscle and blood. Muscle and blood and skin and bones. A mind that's weak and a back that's strong. You load 16 tons. What do you get? Another day older and deeper in debt. St. Peter, don't you call me, cause I can't go. I owe my soul to the company store. I was born one morning when the sun didn't shine. I picked up my shovel and I walked to the mine. I loaded 16 tons, a number 9 coal. And the straw boss said, well, bless my soul, you load 16 tons. What do you get? Another day older and deeper in debt. St. Peter, don't you call me, cause I can't go. I owe my soul to the company store.